American ပြည်တော်စုကိုရွှေ့ပြောင်းအခြေချနေထိုင်သူမြန်မာနိုင်ငံသားတွေအဖို့ကိုယ့်ရဲ့ရိုးရာယဉ်ကျေးမှုဓလေ့ထုံးစံတွေကိုထိမ့်သိမ့်ဖို့ဆိုတာတိတ်တော့လွယ်ကူလှတာမဟုတ်ပါဘူး။အိန္ဒိယနဲ့ပြည်နယ်ဖို့တွင်းမြို့မှာနေထိုင်တဲ့မွန်တိုင်းရင်းသားတွေကတော့တတ်နိုင်သမျှကိုယ့်ရဲ့ဓလေ့ထုံးတဲ့အစဉ်အလာတွေကိုထိမ့်သိမ့်ရင်ဒီ American ပြည်တော်စုအနှက်ကိုယ့်ရိုးရာကိုတင်ဆက်ပြသနေပါတယ်။ဒီအကြောင်းကိုဂျိုဒူဆလောင်းကနေထုတ်လွှင့်ပြသတဲ့ VOA မြန်မာပိုင်းဌာနရဲ့ရုပ်သံအစီအစဉ်ကိုကူးယူတင်ဆက်ထားပါရစေ။ယဉ်ကျေးမှုဓလေ့ထုံးစံကွဲပြားမှုတွေအကြားနေထိုင်ကြီးပြင်းလာရတဲ့အမေရိကန်ပြည်ထောင်စုကမွန်လူငယ်တွေအတွက်ကိုယ်ယဉ်ကျေးမှုပပျောက်မသွားဖို့အတွက်ရိုးရာအဆို့အကအတိစရည်ပညာရက်တွေကိုတင် जा ပေးနေကြပါတယ်မွန်တိုင်းနာတွေဟာကိုယ်လူမျိုးကိုယ်ဘာသာကိုယ်သာသနာကိုယ်ယဉ်ကျေးမှုကိုမပပျောက်သွားစေချင်လို့ဒီယဉ်ကျေးဒီပစ္စည်းတွေယူလာချင်းဖြစ်တယ်ဒါကြောင့်မို့ညီမတို့ဒီမွန်တိုင်းနာတွေဟာစုစုယုံယုံနဲ့အတူကကြတယ်အတူဆိုကြတယ်တယောက်တစ်လှည့်စီတင် जा ပေးကြတယ်ဒီသူရိယာပစ္စည်းတွေကိုလည်းညီမတို့နိုင်ငံကဆရာတွေလာပြီးတော့ညီမတို့ကိုတင်ပေးခြင်းဖြစ်ပါတယ်မိမိတို့ရဲ့ရိုးရာယဉ်ကျေးမှုပပျောက်မသွားရေးအတွက်တမကမိမိတို့ယဉ်ကျေးမှုကိုမတူကွဲပြားတဲ့ယဉ်ကျေးမှုတွေရှိနေကြတယ်ဒေသခံအမေရိကန်လူမျိုးတွေနဲ့တခြားသူတွေကိုပါထုတ်ဖော်ပြသနိုင်ဖို့အတွက်အခုလိုကျောင်းအားရဲ့အလုံအားလက်ရက်တွေမှာအတူတကစုဝေးတွေ့ဆုံကြပြီးတော့အဆိုအတီးအကသင်ကြားလေ့ကျင့်မှုတွေပြုလုပ်နေကြတာပါဒီလိုလက်စိတ်ကမ်းယဉ်ကျေးမှုထိမ့်သိမ့်တဲ့လောက်ရအပေါ်မွန်လူငယ်တွေကလည်းစိတ်ဝင်စားရှိကြတယ်လို့ဆိုပါတယ်မနစ်တုံးကပဲစဆိုတာဒီပစ္စည်းရောက်ကြတဲ့အသမီးတို့ဆိုခွင့်ရလို့ဆိုတာသမီးငကိုကလည်းဆိုတာဝါသနာပါတယ်တချင်းဆိုရင်တော်တော်များများဆိုတယ်ဒါမဲ့ဒီလိုမျိုးမိုနိုရီကိုပို့ပြီး mood ဝင်တယ်သမီးဆိုလိုက်လို့ရှင်သမီးခံတကယ်လည်းခံစားနေရတဲ့လိုမျိုးအဲ့ဒါကြောင့်သမီးကဒီလိုမိုနိုတချင်းတွေပဲဆိုတာများတယ်တတိယနိုင်ငံကိုဒုက္ခတွေဖြစ်နေမိဘတွေနဲ့အတူငယ်ရွယ်စဉ်ကတည်းကရောက်လာကြတဲ့မြန်မာနိုင်ငံသားကလေးငယ်အများစုဟာမိခင်ဘာသာစကားပြောဆိုနိုင်မှုတွေတဖြည်းဖြည်းနဲ့နည်းပါးလာနေကြတာကြောင့်မဟုတ်လို့မြန်မာမွန်ကရင်ချင်းစတဲ့ဒုက္ခတွေမိဘတွေနဲ့လူမှုအတိုင်းဝိုင်းတွေကအခုလိုမိမိတို့ရဲ့ယဉ်ကျေးမှုဓလေ့ထုံးစံဘာသာစကားတွေပပျောက်မသွားရအောင်တတ်နိုင်သလောက်ကြိုးစားလှုပ်ဆောင်နေကြရတာပါရှင်လာမယ့်နိုဝင်ဘာလ9ရက်ကျရင်အထွေထွေရွေးကောက်ပွဲကျင်းပမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကြေညာလိုက်ပါတယ်။ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့အမေရိကန်ပြည်ထောင်စုအင်ဒီယားနာပြည်နယ်ဖို့တွင်းမြို့တော်မှာနေထိုင်တဲ့မြန်မာဒီမိုကရေစီအင်အားစုတွေရဲ့သဘောထားတွေအကြောင်းဒေါက်တာတီဟဖတ်ကြီးကဆွေးနွေးထားပါတယ်။ရှုစားကြအောင်ပါ။မင်္ဂလာပါ။ဒီနေ့စကားဝိုင်းလေးဟာနိုဝင်ဘာလ9ရက်နေ့မှာရွေးကောက်ပွဲလုပ်မယ်ဆိုလို့ကြေညာချက်ထွက်ပေါ်လာပြီးတဲ့နောက်မှာဖို့တွင်းမြို့မှာနေထိုင်ကြတဲ့စစ်အာဏာရှင်စနစ်ဖျက်သိမ်းရေးနဲ့ဒီမိုကရေစီနိုင်ငံတည်ထောင်ရေးဆိုတဲ့ပါဝင်ဆင်နွှဲခဲ့တဲ့ရဲဘော်ဟောင်းနေတဲ့တွေ့ဆုံဆွေးနွေးမှာဖြစ်ပါတယ်။ပြည်တော်စုရွေးကောက်ပွဲကော်မရှင်ကနေပြီးတော့89မြင်းဆောင်2030ကိုကြေညာပြီးတော့เนาะရွေးကောက်ပွဲကိုလာမယ့်နိုဝင်ဘာလ9ရက်နေ့တနင်္ဂနွေနေ့မှာကျင်းပခဲ့တဲ့ကြေညာချက်ကိုကြားတဲ့အခါမှာကျွန်တော်ရင်မှဘလို့ဖြစ်လဲဆိုတော့เนาะ1990 election ကိုလည်းအတိမတ်မပြုတ်ဘူးပြည်သူတွေကနေမဲထက်ခဲ့တဲ့ election ကိုလည်းအတိမတ်မပြုတ်ဘူးအမျိုးသားပြန်လဲတင့်မြတ်ရေးကိုလည်းမရှေ့ရှုဘူးတရားမျှတပြီးလွတ်လပ်တဲ့ရွေးကောက်ပွဲလည်းမဖြစ်ပဲနဲ့အပြင်2003ဒီပိုင်းလူတပ်ပွဲကြီးမှာဥဆောင်ဆင်နွှဲခဲ့တဲ့ဒီကြံ့ဖွတ်ပါတီပေါ့နော်သူတို့ပြောတော့ပြည်ခိုင်ဖြိုးပေါ့ပါတီကနေအာဏာရလာလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဘလို့တိုက်ခိုက်မလဲဘလို့တိုက်ပွဲဝင်မလဲဆိုတာကိုရရဲဘော်တွေနဲ့ဆွေးနွေးခြင်းဖြစ်ပါတယ်။အဲပထမအဆုံးတရားကိုမြင့်ဆွေကနေစပြီးတော့မိတ်ဆက်ပြီးတော့ဆွေးနွေးပါအောင်။ဟုတ်ကဲ့ကျွန်တော်နာမည်မြင့်ဆွေပါ။1988ဒီမိုကရေစီလှုပ်ရှားမှုမှာကျွန်တော်တက္ကသိုလ်ကျောင်းသားတူဦးအနေနဲ့ပါဝင်ခဲ့ပြီးတော့နောက် NLD အဖွဲ့ဝင်ဖြစ်ပါတယ်။နောက်ထောင်တန်း14နှစ်ကြာခံခဲ့တဲ့နိုင်ငံရေးကျင်းသားအောင်တူဦးဖြစ်ပါတယ်ခင်ဗျာ။ကဲဒီကကိုကိုဦးကရောကျွန်တော်ကဒီ88လှုပ်ရှားမှုမှာ88လောလောဆယ် 88 generation မှာထောင်လေးရောက်နေတဲ့ကိုမင်းကိုနိုင်တဲ့ကွာ
จังหวะก้าวหน้าตรงนี้นะจังหวะเลือดเลือดกูกูอะไรเอเดียเจเนชั่นเดียวบ้าไปโอเคที่อากูอยากสาธิตก็เอาจังหวะทางกูอ่ะคนเส้นเลยอุดันยิ่งเข็มมาป่าวเงี้ยจังหวะห้องเดียวพี่เอเดียมาเลยมิ่งกูนะกูกูอยู่ในตัวพี่ว่าป่าวเงี้ยสามยาเข็มโอเคที่แบบกูจอดที่อากูจังหวะเราทางกูอ่ะชิ้นเส้นยิ่งเข็มมาป่าวเงี้ยพี่ว่าจังหวะโตคู่ลากันมาเลยนับวีตอนแรกๆขามาจันทร์เรา ABS ที่ดีอยู่ในมองเนาะจันทร์เราจังหวัดตั้งเนาะจังหวัดตั้งเรามาเลยจันทร์เราทำงานทั้งสองเลยคุณเลชีก็เนาะจันทร์เรามีเงินพอเสียยามันเองเราต้องมาตั้งมาการยาพอจุกมาจันทร์เราทำงานทั้งสองมาใช่ไหมคุณรู้เจ็บบ่เขาเนี่ยเปลี่ยนด้วยส่วนนะทุกเว้นตาวันเลยแกเจ็บบ่เบาดูยี่แม่เราตีเรียดใจไหมเนาะมันตียาเลยกูเพ้กูเสบีกว่ากูโชวีกว่ากูเวบีรอเนาะที่ยามันนี้ยามันหันเนี่ยดิโมกราซีอยู่สบู่โจจีจะสู้ว่าเราลุกพอเราจันทร์สองเดียวเนาะปูซูราดีไปลูตาปวยมาอุสาวเกเรจับพวกบาดีอันไหนยากเองไม่รู้เลยฉันรู้พี่บ้ามาชี้เรื่องเย่บอกเรื่องนี้พี่รู้ไม่รู้สาวเนี่ยไม่รู้ใจเพี้ยนอะไรนี่เชื่อเปล่าวะล่ะโอเคอุจิมาเมื่อยก็เวียตัวอันนี้ตัวจะมาลูบีจะดันเกเรนท้องชิคุพอดีว่าชีกันอุบลีก็จะตัวเว็บเช่นนี้อันนี้ด้วยดาวฉันรู้พี่รู้เรื่องเล็กขนาดนี้ไม่ยากอู้อันด้วยดาวเล็กขนาดนี้ดวงสามจุดอะไรอันนี้มีตัวที่มันพอจะกันนี่พี่รู้เลยสัญญาทับเว็บเช่นนี้ยังไงพี่รู้เลยยังไงปาร์ตี้เดียร์นี่เนี่ยล่ะว่าโมบ่าวเองเช่นแม่มาโมโหเดียด้วยดีฮะก็ฉันว่าฉันจะกูลงเนี่ยเอเนลิซาเดียร์พี่รู้จริงจ้าทาร์เก็ตเลยอันนี้พี่ดูดบอมดูเดียร์มาที่อะไรไม่อ่านเอาดีมั้ยท้าวเองเฮียพิซซ่าจ้าสุดเลยได้ไหมพี่ดูเดียร์ดูมาที่อะไรจ้าดันทาร์เลยอุบลีเดียวล่ะตอนสั้นที่อุสานเนี่ยเอเนลิเนี่ยดูพี่ดูเดียร์ลงอันนี้พี่รู้สั่งยันใจเบื่อมาเว้ยสองปีมาไม่รู้ฉันว่าอยู่ซะยงจีบาร์ก็ไม่เอาฮัลโหลสัญญาใจไว้กูได้เนี่ยมาฉันว่ารู้ปีบ้านนี่พี่รอบารีสองเนี่ยท่าเดียนะบารีปีนสินท่าเดียนะฉันว่าเล่ามาก็มีอะไรดีก็ฉันว่าปีบ้านมันนี่เรื่องลูกอะปีบ้านก็ลงเอาเล่ามาปีเดียวมันนี่เรื่องปีเดียวลงเอาเล่ามาปีบ้านมาฉันว่าดีเสียโซย่ากูตัวเสลชินามุติกูตัวยกด้วยโซย่าตีท้องไหมฉันว่าแบบถ้ายกด้วยโซย่าพี่ดาวูนายกตีของจะพบยาไหมฉันว่าอเมริกามันนี่อเมริกาโซย่าฉันว่าตีของพี่ออมไหมฉันว่ามาไม่อีหรือพี่ออมไหมที่เป็นฉันโอ้โหสัจจะเป็นเนี่ยนายงานนี่เที่ยวดีก็จะรัสเซียจะฉันว่าน่าเลยทั้งบ่าวแต่เล่ามาไปอ่ะฉันว่าปีบ้าไปเอาไปเนาะเล่ามานี่แล้วเนี่ยก็แล้วมีอะไรบ้างดีก็แล้วฉันว่าเที่ยวมาเล่ามานี่แล้วเนี่ยก็แล้วฉันว่าทุกที่สิชาวฟรีแลนซ์ไปเอาไป EU อ่ะเนาะอเมริกาเนาะนายงานดิโมครีซีนายงานเนี่ยเนาะดิโมครีซีอินอาสุริเบกะยัดดีเนี่ยอามาเมพม่าบิดูริเบกะยัดดีเนี่ยอามาเมแต่แม้ยัดไม่ดีเนี่ยอาเซียนหรือเที่ยวนายงานหรือรัสเซียนายงานหรือจะไม่รู้เลยกูอยากสาระจ้าเนาะดีอาเซียนหรือเที่ยวนายงานหรือจ้าเราฉันว่ารู้กันที่จะแพ้ก็พอเลยที่ว่าเอ็นอาร์จีของเราพูดเลยแต่เราคือบีเอ็นซีสุราบาฮามาเนชั่นแนลคอนเกรสเราเดี๋ยวสักที่นายงานว่าชี้เอ็นอาร์สุริยานี่ก็โพสต์เนี่ยตะขาตุรุลูกเอ็นคอนเกรสตะคุพี่ของเราบีเราตุรุสั่งจีมาสั่งจีปีแรกที่เอเชียนายงานไชน่ารูปารูจาร์เราจันนุราตุรุกูดูดูแบบกูอยากองปงซานนี่ปรีเอปงซานอยู่เนี่ยย้อนสูบย้อนสูนุ่ยมาอย่างเอาบีแกกูจดได้ยังไม่เนาะကျွန်တော်တို့ဒီဘက်မှာလူတွေပြည်ပမှာရောက်နေတဲ့တိုင်းချစ်ပြည်ချစ်မြန်မာတွေအနေနဲ့စူးစင်းညီညွတ်ပြီးတော့ဒီမတရားတဲ့တက်ရောက်လာမဲ့เนาะဒီမတရားတဲ့ရွေးကောက်ပွဲကြီးကိုဘယ်လိုတိုက်ဖြတ်မလဲဆိုရင်မှာနည်းနည်းလေးထပ်ပြောလို့ဘာပြောစရာရှိသေးလဲဗျာအာကျွန်တော်တို့အနေနဲ့ကကျွန်တော်တို့လည်းအစဉ်ဒီဇိုက်ကျွန်တော်တို့လုပ်လာခဲ့တာเนาะအခုဆိုရင်ကျွန်တော်နှစ်20လဲကျော်လာပြီပေါ့เนาะအာကျွန်တော်တို့ပြည်ပကလုပ်နေတဲ့တကက်ထိရောက်တဲ့လုပ်နေတဲ့အလုပ်ကတော့ကျွန်တော်တို့တွေကဆပိုတာတွေဖြစ်တယ်เนาะဒါကြောင့်စောစောကကိုကူပြောသလိုပဲပြည်ပကလုပ်နေတဲ့ကဏ္ဍနဲ့ပြည်တွင်းကလုပ်နေတဲ့ကဏ္ဍဆိုတော့သူကခွဲပြီးသားပါဆိုတော့ကျွန်တော်တို့ပြည်ပလုပ်နိုင်တာကအဲ့အဲ့အတွက်ကြောင့်တစ်ကျွန်တော်တို့တွေနိုင်ငံတကာကိုနိုင်ငံတကာအတိုင်းဝိုင်းကိုကျွန်တော်တို့ကအခုလက်ရှိနော်ဒီရွေးကောက်ပွဲကတရားပြည်သူအားလက်မခံဘူးဘယ်သူမှလက်မခံဘူးဒါလောက်ကြံထားတဲ့ရွေးကောက်ပွဲဆိုတာကိုကျွန်တော်တို့ကဒါကိုထပ်ပြီးတော့ကျွန်တော်စီးရုံးရမယ်နောက်တစ်ခါပြည်တွင်းမှာဒါကျွန်တော်တို့ယုံကြည်တာကတော့ပြည်တွင်းမှာဒါဒီလိုသာဆက်လုပ်နေမယ်ဆိုရင်တော့ထပ်ပြီးပောက်ကွဲမှုအုံကြွမှုတွေထပ်ဖြစ်လာမှာပဲနော်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကနေပြီးတော့ supporting နေနော်ငွေကြေးရတော့လကောင်းနော်အာစိတ်ဓာတ်ရေးရတော့လကောင်းအားလုံးကို support လုပ်နိုင်ဖို့တော့ကျွန်တော်တို့ပြည်ပကကျွန်တော်တို့ဒီပမာမျိုးချစ်တရားဒီစုပေါင်းပြီးတော့ကျွန်တော်တို့ပြင်ဆင်ထားဖို့တော့လိုအပ်